alam mo na nga ba, hindi ba si Yemi kung hindi si Chan Gali kung ba eh, Chan Gali na ako na ba? Manchester United ye, tai si Weghorst mo eh, Weghorst ka ako leshi ba? Na every time ha, hindi ma, hindi ko ako yan ka matiyaw kiti. Hindi yan ba, kung ka Bali ka kung ka kota, hindi ka lo Bali ka sura na Manchester United ka, Bashi te ka mi, Bali ka Bashi te ka tuwa kasari ichi ba, na ဒါကြိုင်းတဲ့ကတိုက်စစ်ပိုင်းကိုအဲ့ဒီတော့ကြောင့်ဗက်ကော့စ်ကိုခေါ်လိုက်တယ်ဒါကြိုင်းတဲ့ကိုရောက်လာပြီးတဲ့အချိန်မှာသူဟာတော်တော်လေးကိုအားကိုးရတဲ့ခံမတရားဖြစ်ခဲ့ပြီးတော့မန်ချက်စတာယူနိုက်တက်အသင်းကတော့ချီသွားပြတယ်ဒါပေမဲ့သူချီတာနေဆိုကျွန်တော်တို့အဓိကတော့ဒါတွင်ကိုချက်ဒါဝေါ်ဝိတ်နဲ့ဒါဘာကွတ်တော့မှာအဝင်နေတဲ့စနစ်ပေါ့လေဒီစနစ်ပိုင်းမှာဗက်ကော့စ်ကတော်တော
ပိုင်းမှာနောက်လိုအပ်တဲ့ပိုရှင်တိုင်းမှာတော်တော်များများတော့ပဲသူကဒါအပိတ်ဝယ်ယူဖို့ချက်အားနဲ့ဆုံးသက်စီကြီးကတော့သူရဲ့ဂိုးသွင်းစွန့်ရည်ပဲလို့ဒါမန်ချက်စတာယူနိုက်တက်ရဲ့ဘယ်မှာမရှိဘူးစာထားတယ်ဒါပေမဲ့တစ်ဖက်ကကျွန်တော်တို့ပြန်ကြည့်ရခါမှာဒီယူနိုက်တက်ကဘန်လီရှိကနေပို့ပြီးပြောင်းဆိုချင်တာအသိပေးရတာပေါ့အခုလောလောဆယ်မှာသူရဲ့ကလပ်ဖြစ်တဲ့ ကလဟောင်းကိုလည်းအနာတော့ကြတယ်ဘက်ရှိတက်ကသူ့ကိုတချို့ပြန်အပြန်ပေါ်ဖို့ပြင်ဆင်နေတယ်ဒါပေမဲ့ဘက်ကော့စ်ကဒီပထမကြာဒီဘက်မှာဘက်ဒီဘက်ရှိတက်အတွက်ခြေစွမ်းပြမယ်ယူနိုက်တက်မှာကိုအများကြီးမရတဲ့အပေါ်အားမလို့အားမရဖြစ်နေတယ်အဲဒီတန်ဟာဘူးမဟုတ်ဘူးတည်တယ်ဒါပေမဲ့ယူနိုက်တက်ရဲ့ဒီနေ့လိုရာကြီးရဲ့နံပါတ်1ကစင်တာဖောဝတ်ပေါ့လေတိုက်စစ်ပိုင်းအတွက်အဓိကလိုချင်တ
ပြီးပေါ့လေပြောချင်တာကဒီ center forward ကတော့မဖြစ်မနေလိုက်တာဖြစ်လေဒါပေမဲ့ quality center forward မရတဲ့အချိန်မှာသူကခဏထိန်းထားဖို့အတွက်သူတို့ကတော့တုံးနေပြီးတော့ပြောင်းရွှေ့ခြင်းကလည်းအကားနဲ့ခေါ်ထားပြီးတော့မှအပြီးသက်ခေါ်မယ်ဆိုသူ့ရဲ့တန်ချီကအလုံးသုံး6တန်း8တန်း10တန်းအောက်ပဲတော့ Manchester United အနေနဲ့အခုလောလောဆယ်မှာ Weghorst ရဲ့ decision မချသေးဘူးဒါပေမဲ့ကစားသမားဘက်က Old Trafford မှာဆက်ရှိခြင်းနဲ့အဲ့ဒီတားနဲ့ဒီဒါ EFL Cup ပေါ့လေဒါ Carabao Cup ကိုချန်ပီယံဖြစ်တာပြီးသူ့အနေနဲ့ United ရဲ့ project မှာဆက်ပါခြင်းနဲ့ Manchester United ကလည်းသူ့ကိုပြီးသက်ဝင်တယ်ပို့ပြောနေရှိတယ်ဒီနေရာမှာ Manchester United က Weghorst ပါဝင်ဝင်လက်ကမ်းပါ Marseille Sabitzer Sabitzer ကိုလည်းအဲ့ဒီ United မှာဆက်တင်ခြင်းနဲ့သူ့အနေနဲ့ Bayern ကိုပြန်သွားရှင်ဒါအနာဂတ်ကမပြေချဘူး Bayern ပါလေ Thomas Tuchel ကကြိုက်မှာမဟုတ်ဘူးတော့လက်ရှိဒီခါရ Marseille Sabitzer ကိုလည်းကလည်းဘိုင်ယံအပင်းနဲ့နောက်ခွဲမှုပြည့်စုံတဲ့ဆာဗီဆာရဲ့ရှိတဲ့ဒီကတန်းနဲ့စိတ်တော်ရှိတယ်။အဲပေါင်တန်းနဲ့စိတ်တော်ရှိချင်ရှိတော့ဘက်ကောစကတော့အားတန်းနဲ့မြောက်ပေါင်းကိုကျွန်တော်တန်း30လောက်ပြန်နိုင်တယ်ရနိုင်တယ်လို့လေ။တော့ဘက်ကောစကတော့ဒီကဒီမှာသူ့ရဲ့အပြည့်နှစ်ခုပဲပြန်ထားပြီးတော့သူ့ရဲ့သွေးကိုတွေကတော့ဒီတိုင်းတက်ကတကယ်လိုအပ်နေတာပေမဲ့ဒီကျွန်တော်ကပြောလို့ပေါ့လေ။အစင်းကတော့လိုအပ်တဲ့အချိန်ပါအကောင့်တို့ပေးဆက်နိုင်တဲ့ဈာမတောက်ပြီးတော့ကျန်ပြီးတက်နေတာသူ့ကိုဘယ်လိုမှမဘူးသူ ISO ရဲ့ဘိုင်းကလည်းကျန်တဲ့ဘိုင်းမှာသူ့ကိုအားကိုးရတဲ့အတွက်သဘောကျတဲ့သူလည်းရှိတယ်သဘောမကျတဲ့သူရှိတယ် miss ပေါ့လေဒါပေမဲ့ Marseille Sabitzer ကကျတော့ United ရဲ့ squad depth အားကြောင့် rotate ကျွန်တော်အမြင်ပြောတာပေါ့လေ squad depth ကတောက်သေးမှုတွေလေဥပမာဝင်လေမှာ Casemiro နဲ့ Eriksen ကဘူးက main ဆိုပေမဲ့ဒီ Sabitzer ကမရှိဘူးပါလို့ Maxime ကပါကစားနိုင်လို့အားကိုးရတဲ့နောက် Austria International ဖြစ်ပြီးကဲဒီလိုကြီးတဲ့ drama တော့သူတို့ drama မျိုးကို United ကဆက်စင်းလာတယ်ကျွန်တော်ပြတော့နှစ်ယောက်စုံကတန်း30လောက်ကြီးရနိုင် Manchester United ကတော့ Marseille Sabitzer အတွက်တော့မတည်ကြဘူးね Weghorst တို့ကကစဉ်းစားနေတယ်ဖြစ်တယ်ဆိုပြီးသက်တည်နေတဲ့ Marseille Sabitzer နဲ့ Weghorst တို့ကြောင့် United ကတန်း30တာ drama နှစ်ယောက်လုံးက Manchester United မှာဆက်ရှိခြင်းနဲ့ဒါပြည့်တက်တယ်ဘယ်လိုမျိုးကြလဲဒါကိုယ့်ရဲ့မြင်လေးတွေတတန်းထပ်တူးတင်မတူးတင်အပိတဝဲတင်မတူးကိုကိုယ့်မှာမှဝင်ရောက်မှတ်ချက်ပြရပါအားလုံးကြည့်ကြပါလေကြီးတော့ဘုံအောင်ရပြီ